ဘဝဆိုတာရုပ်မြင်သံကြားကြောင်ညာမဟုတ်ဘူးအဲ့ဒီမှာသစ္စာတရား၄ပါးပါတယ်စဉ်းနေလဲအထက်လိုက်ပါတယ်ပြီးတော့စင်ခေါ်စံနေလဲပါတယ်ကျေတော့မျောလင်းချက်ဆိုတာအညာခံရတာပြီးတော့အမှန်တရားဆိုတာလက်တွေ့မှာတကယ်အသုံးမဝင်ဘူး